အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့ဗီဒီယိုမှာတော့ပြောခဲ့သလိုပါပဲ algorithms နဲ့ data structure ဆိုတာကွန်ပျူတာနဲ့အလုပ်လုပ်မဲ့ programmer တွေအတွက်အင်မတန်မှအရေးကြီးတဲ့ topic တစ်ခုဖြစ်ပါတယ်သိကိုသိထားရမယ့် topic တစ်ခုပါကိုက computer scientist လုပ်ချင်တာပဲဖြစ်ဖြစ် data scientist လုပ်ချင်တာပဲဖြစ်ဖြစ်ဒီသဘောတရားကိုသိထားဖို့လိုအပ်ပါတယ်အဲ့တော့ပြီးခဲ့တဲ့ဗီဒီယိုမှာတော့algorithm အကြောင်းကိုပြောခဲ့ပြီ program ရေးမယ်ကိုက instruction တွေရှိမယ်အဲ့ဒီ instruction တွေကို computer programming language တစ်ခုခုကိုအသုံးပြုပြီးတော့ program တွေရေးတဲ့အကြောင်းကိုပြောခဲ့တယ်ပေါ့နော်ဒီနေ့ဗီဒီယိုလေးမှာတော့ data structure ဆိုတာဘာလဲဆိုတာကိုပြောပြချင်ပါတယ်အဲ့တော့ data structure ဆိုတာကိုဘာလဲဆိုတာကိုမပြောခင် algorithm ခုနကရေးလိုက်တဲ့ algorithm က computer မှာဘယ်လိုအလုပ်လုပ်တာလဲဆိုတော့အကြမ်းပြင်းလေးနည်းနည်းပြပြချင်ပါတယ်ဒီ topic ကလည်းcomputer architecture အောက်ကနေပြီးတော့အများကြီးလေ့လာတဲ့ topic တစ်ခုပါနော်နောက် series တစ်ခုကိုအချိန်ရရင်လည်းလုပ်ပေးပါမယ်လောလောဆယ်မှာတော့ computer တဲကိုရေးလိုက်တဲ့ program တစ်ခုကဘယ်လိုသိမ်းသွားသလဲဆိုတာကိုအကြမ်းလေးပြပြချင်ပါတယ်အဲ့တော့ computer တွေကို data တွေသိမ်းလိုက်ပြီး computer တွေကို algorithm တစ်ခုရေးလိုက်ပြီး program တစ်ခုရေးလိုက်ပြီးဆိုရင် program တွေဒီကိုယ့်ရဲ့ data တွေကဒီ headed drive ပေါ့နော်ဒါမှမဟုတ် computer ရဲ့ disk ထဲမှာသိမ်းမယ်သိမ်းလိုက်တယ်အဲ့သိမ်းလိုက်တဲ့ဟာကို program စ run တော့မယ်ဆိုရင် run ပေါ်ကိုလှမ်းခေါ်မယ်နော်အဲ့ run ပေါ်ကိုလှမ်းခေါ်မယ်လှမ်းခေါ်တဲ့အခါမှာ CPU နဲ့သူတို့ကပါလဲ instruction set တွေတွားပြီးတဲ့အခါကျတော့ data ကိုလှမ်းပြီးတော့မှဖတ်တယ် instruction တွေကိုတွားတဲ့ flow တိုင်း data လေးတွေကိုလှမ်းဖတ်မယ် program ကိုရေးမယ် data ကိုတွားမယ်ဒီလိုမျိုး instruction set နဲ့တွားရတာနော်အဲ့တော့ကိုသုံးတဲ့ဒီ software ကိုသုံးတဲ့ဒီ CPU အမျိုးအစားမှာမူတည်ပြီးတော့ instruction set လေးတွေနည်းနည်း꿰သွားတယ်ဒါ computer architecture မှာလေ့လာလို့ရတယ်အဲ့တော့အဲ့ဒီကိုယ့်ရဲ့ data တွေကိုပြောင်းလဲလိုက်တယ်မှာအဲ့ဒီ data ဒီဘယ်ထဲမှာသွားသိမ်းထားလဲဆိုတော့ RAM ထဲမှာသိမ်းထားတယ်ကိုရေးလိုက်တဲ့ data ကို run လိုက်တဲ့ program ကိုလုပ်လိုက်တဲ့ instruction တွေဒီ computer ရဲ့ memory တနေရာမှာသိမ်းရတာနော်အဲ့လိုသိမ်းတဲ့အခါမှာကိန်းဂဏန်းတွေ instruction တွေကိုဘာနဲ့သိမ်းလဲဆိုတဲ့အခါကျတော့တကယ် computer ရဲ့ဉာဏ်ဒီ memory ဒီ binary data နဲ့ပဲသိမ်းတာဖြစ်တယ်အဲ့တော့ binary data format နဲ့သိမ်းတယ်ပေါ့နော် binary data format နဲ့သိမ်းတာဖြစ်တဲ့အတွက်ဒီကိုသိမ်းမဲ့ကဏ္ဍစာသားကိုခဏထားလိုက်ကိန်းဂဏန်းကိုရင်ပြောကြည့်အောင်เนาะအဲ့တော့ကိန်းဂဏန်းတန်ဖိုးမှာမူတည်ပြီးတဲ့အခါကျတော့ memory ဘယ်လောက်လိုသလဲဆိုတာရှိတယ်ပြီးရင် memory ကိုဘယ်လိုမျိုးသိမ်းတယ်လဲဆိုတာရှိတယ်အဲ့တော့ data structure ဆိုတာဘာကိုလေ့လာတာလဲဆိုရင်ဒီ data တွေကို computer ထဲမှာဘယ်လိုမျိုးသိမ်းမလဲဆိုတာကိုအဓိကလေ့လာတာဖြစ်တယ်အဲ့တော့ data structure နဲ့ပတ်သက်လာလို့ရှိရင် data structure အမျိုးမျိုးရှိတယ်ရေဘူးရအဖြစ်အမျိုးအစားခွဲမယ်ဆိုရင် linear နဲ့ non-linear data structure ဆိုပြီးတော့ခွဲလို့ရတယ်linear data structure ထဲမှာ static dynamic ပေါ့နော် static data structure ရှိမယ် dynamic data structure ရှိမယ် static data structure ကိုဒီနေ့စပြီးတော့လေ့လာမှာဖြစ်တဲ့ array အမျိုးအစားပေါ့နော် dynamic data structure ပါ၃မျိုးရှိမယ်queue ရယ် stack ရယ် link list ရယ်ဒီ၃မျိုးလုံးကိုလည်းဆက်ပြီးတော့လေ့လာသွားဖို့ရှိတယ်။ Now non-linear data structure အောက်မှာတော့ tree တွေ graph တွေရှိမယ်ပေါ့နော်။ဒါတွေဒီ computer ထဲမှာ data တွေကိုဘယ်လိုမျိုးသိမ်းတယ်လဲကိုယ့်ရဲ့ memory တွေမှာ storage လုပ်တာကိုသွားတဲ့เนาะဘာသာရပ်တစ်ခုဖြစ်တယ် data structure ဆိုတာဒီ memory ထဲမှာကိုယ့်ရဲ့ data တွေကိုဘယ်လိုသိမ်းဆည်းတယ်လဲဘယ်လိုမျိုးစာအုပ်သုံးပြီးတော့သိမ်းလဲဆိုတာကိုသွားပါအဲ့တော့ဒီနေ့ topic ဖြစ်တဲ့ array လေးကိုစဉ်းစားကြည့်အောင်ကိုကအခုဆိုကြပါစို့ဒီအတန်းထဲမှာရှိနေတဲ့အကြောင်းသားအယောက်20ရဲ့အမှတ်စင်းတွေကိုသိမ်းကြတယ်အဲ့တော့ဒီအကြောင်းသားအယောက်20ရဲ့အမှတ်စင်းတွေကို memory တစ်ခုချင်းစီလိုက်ပြီးတော့သိမ်းနေရတယ် A B C D ဆို memory data အခု20ပေါ့နော်အဲ့တော့တနည်းအားဖြင့်ပြောလို့ရှိရင်ထမင်းစားတယ်လို့စဉ်းစားကြည့်အောင်ထမင်းစားတယ်ဟင်းခွက်ပေါင်း20ရှိတယ်ဟင်းချက်ထားတဲ့ဟင်းမျိုးစား okay ဟင်း20ဆိုနေလည်းများလို့ねဟင်းခွက်5ခွက်ချက်ထားတယ်ပေါ့နော်အဲ့တော့ဒီဟင်းခွက်5ခွက်ကိုမိတ်ဆွေတယောက်ရဲ့အိမ်ကိုသွားပို့ခြင်းတယ်ဒါမှမဟုတ်ဖုန်းကြောင့်သွားပို့ခြင်းတယ်ပေါ့သွားပို့ခြင်းတဲ့အခါမှာပကံတစ်ချက်စင်းနဲ့ထည့်မယ်ဆိုရင်ပကံ5ခုထည့်သွားရနော်အဲ့လိုပကံ5ခုနဲ့ထည့်မယ်စား5စင်းချိုင်းတစ်ချိုင်းနဲ့ပဲ5စင်းချိုင်းတစ်ချိုင်းနဲ့ဟုတ်ပဲဆွဲသွားလိုက်မှာပေါ့ဒီသဘောတရားပဲနော် array ဆိုတာဒီသဘောတရားပဲ data တစ်ခုချင်းစီကိုသိမ်းမဲ့အစား data တွေအားလုံးကို memory တစ်နေရာကို block လုပ်လိုက်ပြီးတော့ဒီထဲမှာသိမ်းဆည်းတာဖြစ်တယ်အဲ့တော့ကြည့်ရအောင်ဒီမှာ array list လေးပြထားတယ်အဲ့တော့ကိုယ့်ရဲ့ array list ထဲမှာကဏ္ဍတွေရှိတယ်ပေါ့နော်ကဏ္ဍ10လုံးရှိတယ်အဲ့တော့ဒီကဏ္ဍ10လုံးကို computer ရဲ့ memory location မှာတွားပြီးတော့မှသိမ်းမယ်အဲ့လိုသိမ်းဆည်းတဲ့အခါမှာသူဒီ linearly ထည့်သွားတာဖြစ်တယ်ဒါကြောင့်မို့သူ့ကို linear data structure လို့ခေါ်ပါတယ်အဲ့တော့ array ရဲ့ original မူလသည် same data types ကိုသိမ်းတယ်ဘာလို့ original လို့ထည့်ပြောလဲဆိုတော့ Python မှာက
ဒီအမျိုးအစားမတူတဲ့ data တွေကိုလည်းသိမ်းလို့ရအောင်လုပ်ထားတာရှိလို့အဲ့တော့ array လို့ပြောတဲ့နေရာမှာတော့အမျိုးအစားတူတဲ့ data တွေကိုသိမ်းစီတယ်နော်အဲ့တော့သိမ်းစီတဲ့အခါမှာ data တွေကိုဘယ်လိုသိမ်းစီလဲသူကတနေရာထဲမှာပဲဒီ memory ကိုဖြတ်ပြီးတော့ဒီပထမဆုံးတစ်လုံးဒီမှာသိမ်းမယ်ဒုတိယတစ်လုံးဒီမှာသိမ်းမယ်အဲ့တော့ memory location လေးတွေနဲ့သိမ်းသွားတယ်ဟုတ်ပြီနော်သိမ်းသွားတဲ့အခါမှာဒီ my array ရဲ့ပထမဆုံးစပြီး memory location ကိုသိတာနဲ့ကျန်တဲ့ဟာကို indexing နဲ့လှမ်းဖတ်ပြီးတော့ data တွေကိုလှမ်းပြီးတော့ထောက်ပြီးတော့ဖတ်လို့ရတယ်ဆိုတော့ computer instruction မှာဆိုတော့ရှင်းပါတယ်ဒါဒီပို့ပြီးတော့မှမြန်ကန်ဆက်လှမ်းပြီးတော့ဖတ်လို့ရတယ် address တစ်ခုကိုတီးလိုက်မယ် address တွေကဟာမဲ့ index ကိုတီးလိုက်လို့ရှိရင် data ကိုလှမ်းပြီးတော့ဖတ်လို့ရတယ်ပို့ပြီးတော့မြန်စေတယ်ပေါ့နော်အဲ့တော့ဒီ array ထဲမှာသိမ်းစီကြတယ်အဲ့တော့ဒီ array တွေကိုသိမ်းစီတဲ့အခါမှာအမြဲတမ်း programming language တွေမှာတစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ဒါပေမဲ့ programming language တွေမှာအများစုကဘယ်ကစလဲဆိုတော့ index number 0ကစတယ်အဲ့တော့ခုနက my array of 0ဆိုပြီး index ကိုလှမ်းပြီး memory ယူလိုက်ရင် value 16ကိုဖတ်မှာဖြစ်တယ်အဲ့ဒီ memory location မှာရှိနေတဲ့ tempo 16ကိုလှမ်းဖတ်မှာ my array of 4လို့ဖတ်လိုက်လို့ရှိရင်ဘယ်ကဏ္ဍကိုဖတ်မလဲဆိုရင်52ကိုဖတ်မယ်အဲ့ဒီလိုပဲ my array of 10ဖတ်ပြီ my array of 10ကိုဖတ်ဖို့အတွက်ဒီနေရာမှာပြဿနာတက်သွားပြီဘာဖြစ်လို့လဲဆိုတော့မူလ index 0ကနေ index ဘယ်ထိပဲသွားလဲဆိုတော့9ထိပဲသွားမယ်သူ့ရဲ့ upper limit 10ဖြစ်သွားပြီလှမ်းဖတ်လို့မရတော့ဘူးဒါဆိုရင်ဒီနေရာမှာမရှိတော့ဟုတ်ပြီနော်အဲ့တော့သူဒီတိုက်လို့စဉ်းစားမယ်ဆိုရင်တိုက်ကမြင်ကြီးတက်ကစားတာပေါ့မြင်ကြီးတက်ပထမတက်ဒုတိယတက်တတိယတက်အဲ့တော့တိုက်က9တက်တိုက်လို့ပြောလိုက်လို့ရှိရင်မြင်ကြီးတက်ပါ9တက်တိုက်လို့ပြောလိုက်လို့ရှိရင်တိုက်မှာ6လွှာမရှိတော့9လွှာမရှိတော့ဘူးပေါ့မြင်ကြီးတက်ဒီ0ပြီးပထမတက်ဒုတိယတက်တတိယတက်စုတ်ထားတက်ဒါပါဒီ9လွှာအဲ့တော့9တက်လို့မရှိဒီသဘောတရားပါပဲเนาะအဲ့တော့ array တွေကိုသိသိရ array ဒီ most popular data structure တစ်ခုဖြစ်တယ်အဲ့တော့ Python မှာကြတော့ array ဒီ being library နဲ့မရှိနေဘူးတည်တဲ့ရေးထားတဲ့ library ဖြစ်တယ်အဲ့ဒါဒီဘဲကောင်သုံးလဲဆိုလို့ရှိရင် array သုံးဖို့လို့ရှိရင် numpy library ကိုသုံးပြလို့ရတယ် okay အဲ့တော့သူ့ကို data တွေကို declare လုပ်လိုက်တဲ့အခါမှာဘယ် function ကိုသုံးပြီးတော့ declare numpy library ကိုသုံးမယ်ဆိုရင် np.array ပေါ့နော် array function တွေကိုထည့်ပြီးတော့မှရေးပါတယ် array function square bracket သူဒီsorry round bracket ပြီးတော့မှထည့် square bracket ပေါ့နော် np.array နဲ့ array အဖြစ်ကြီးညာလေးရှိတယ်အဲ့တော့ array ဒီ same data type ပဲပါဝင်မယ်သူ့ကို direct mathematical operation တွေလုပ်လို့ရတယ်ပေါင်းနှုန်းမြောက်စားတွေเนาะတန်းပြီးတော့တွက်ချက်တာတွေကိုလုပ်လို့ရတယ်အဲ့တော့ Python မှာဒုတိ array ကိုကြီးညာမယ်လွယ်လေးပဲ Python မှာဒုတိ array ကိုကြီးညာမယ် double bracket နဲ့တွားလို့ရတယ် first 1 2 3 4ဒီ first row ကိုညွှန်းတယ်5 6 7 8က second row 9 10 11 12ဒီ third row ဒီလိုမျိုး data ကိုတွားတာအဲ့တော့ 2D array ဖြစ်သိနေတာပေါ့เนาะအဲ့တော့သူရဲ့ first index ဒီ0 row number 0 column number 0ဆိုရင်တန်ဖိုး values 1ရမှာပေါ့ row number 2 column number 3ဆိုရင်ဘာဖြစ်သွားမလဲ row number 2 column number 3ဆိုရင်11ကိုရမှာပေါ့ဒါက 2D array တွေကို data storage နဲ့တင်တဲ့ပုံစံနဲ့ computer မှာဖတ်တဲ့ပုံစံဖြစ်တယ်နော်အဲ့တော့ Python မှာ array နဲ့ပတ်သက်တဲ့ function တွေအများကြီးရှိသေးတယ် numpy library ရဲ့အောက်မှာ zeros ဒါဆိုရင်သူကဘာလုပ်ပေးတာလဲ zeros array ကိုကြီးညာပေးတာ np.0 or 3လို့ရေးလိုက်တယ်ဆိုလို့ရှိရင်0 3ပဲပါတယ်one dimension ပေါ့နော် one row တစ်ခုကိုကြီးညာပေးတယ် array ထဲမှာ0တွေရှိတယ်အဲ့လိုပဲ np.ones np.empty np.arrange np.linspace စသဖြင့် function တွေအများကြီးရှိပါသေးတယ်အဲ့တော့ဒီကိုက metric တစ်ခုတိစောက်ဖို့လုပ်ပြီးကိုကဒါမှမဟုတ်လို့ရှင် better တစ်ခုတိစောက်ဖို့လုပ်ပြီးကိုရဲ့ project တွေကိုရဲ့ problem တွေတိစောက်ဖို့လုပ်ပြီးဆိုတဲ့အခါမှာ np.ones np.0 function တွေကိုအသုံးပြုလို့ရတယ် np.0 np.ones ကိုအသုံးပြုပြီးတော့2 ပါတဲ့ data တွေလုပ်လို့ရတယ်3 ပါတဲ့ data တွေလုပ်လို့ရတယ်လုပ်လို့ရတာတွေအများကြီးဖန်တီးလို့ရတယ်နော်အဲ့တော့ np.arrange np.arrange ဆိုလို့ရှိရင်သူကတန်ဖိုးပေါ့ဥမာခုနက np.arrange of 5ဆိုရင်ဘယ်ကစလဲဆိုတော့ value 0ကစတယ်တန်ဖိုး4ထိသွားတဲ့ဒီ array တခုကို auto ဖန်တီးလို့ရတယ်နောက် linspace ကြတော့ဘာကိုပြောတာလဲဆိုတော့ linear space ရှိတယ်ဆိုတော့ logarithm space လည်းရှိတယ်ဆိုတော့သိဖို့လိုတယ်เนาะ linear space ရှိတယ်ဆိုရင်သူကဘာပေးလဲဆိုတော့ sum map ပေးတယ် sum map ပေးတယ်ဒီနေရာမှာဆိုရင်0.100ပေါ့ sum map sum map ရှိတယ်အဲ့ထဲမှာမှကဏ္ဍဘယ်နှခုဖတ်နေချင်တာ20ခုဖတ်နေချင်တယ်ဆိုကိုကခြားနာချက်ကိုသိစရာမလိုဘူးသူကသူ auto တွက်ပြီးတော့ဒီအစမှတ်နဲ့ဆုံးမရဲ့ကြားထဲမှာရှိတဲ့ကဏ္ဍ21လုံးရအောင်ဖန်တီးပြီးတော့မှာဖြစ်တယ်အဲ့တော့
စာမသိမဲ့ဆုံးမသိမဲ့အရေးအတွက်သိမယ်ပေါ့ဒီ function တွေဒီအသုံးဝင်တဲ့ array ဒီ numpy library အောက်ထဲမှာဆိုလို့ရှိရင်ကိုယ့်အတွက်အသုံးဝင်တဲ့ function တွေဖြစ်ပါတယ်ဥပမာ metric တစ်ခုကိုတိစောက်တာဒါမှမဟုတ်လို့ရှိရင် 2D array တစ်ခုကိုလုံးမှာ 1D array တစ်ခုကိုလုံးမှာဟလာ vector တစ်ခုကိုတိစောက်မှာဒါတွေအားလုံးအတွက်အသုံးဝင်သော data structure တစ်ခုဖြစ်တယ်နောက် Python မှာ array လိုပဲ similar ဖြစ်တဲ့ base data type တစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုရင် list ပါ list နဲ့ numpy နဲ့အဓိကကွာခြားချက်ကပါလဲဆိုတော့ list ဒီ square bracket နဲ့တင်းရေးလိုက်ရုံပါပဲ mp.array function ကိုတော့ခေါ်သုံးစရာ array function နဲ့ထပ်ပြီးတော့ခေါ်ပြီးတော့ declare လုပ်စရာမလိုဘူးသူကို square bracket ထဲမှာထည့်ပြီး declare လုပ်လိုက်တာနဲ့ဒါဒီ list ကိုသိပါတယ်နောက်list ရဲ့ထူးခြားချက်က same data type မဟုတ်ဘဲနဲ့ different data type တွေကိုလက်ခံတယ်ဒီမှာဆိုရင်တွေးလိုက်မယ်ကဏ္ဍတွေကော text အမျိုးအစားတွေကောနှစ်ခုလုံးကို list တစ်ခုထဲမှာထည့်ပြီးတော့ကြီးညာလို့ရှိတယ်ဒါကြောင့်မလို့ array နဲ့ရှင်ရင်တော့သူက process လုပ်တဲ့အခါမှာနေတဲ့ memory location ပိုများတယ်ယူတာကနော် list ဒီ direct mathematical operation တွေကိုတန်းငနဲ့လုပ်လို့မရပါဘူးအဲ့တော့ဒါ list နဲ့တည်ဖို့ပါဒီမှာဆိုရင် exercise လေးတစ်ခုလုပ်ကြည့်ပဲပေါ့နော်အဲ့တော့ခု list လေးတစ်ခုပေးထားတယ်ဒါဆိုလို့ရှိရင်ဒီ list ထဲမှာရှိနေတဲ့ကဏ္ဍတွေတဲကအကြီးဆုံး function တစ်ခုကိုရေးမယ်ဒါဆိုရင် Python ရဲ့ base list ရှိမယ်အဲ့ list ထဲမှာရှိတဲ့ elements တစ်ခုချင်းစီကိုဖတ်ကြည့်မယ်ဖတ်ကြည့်ပြီးသွားလို့ရှိရင်အဲ့ဒီ elements ရဲ့ first index ကိုပထမဆုံးအကြီးဆုံးဖြစ်ယူဆလိုက်မယ်ပြီးတော့ second index ကနေစပြီးတော့သူက loop ပတ်မယ်ဒုတိယ index ကိုကြည့်မယ်ဒုတိယ index ဆိုဒီမှာ21ပေါ့21နဲ့24 sorry 24နဲ့16နဲ့နှိုင်းယှဉ်ကြည့်မယ်နှိုင်းယှဉ်ကြည့်လို့24ဒီ60တက်ကြီးသွားရင်သူဒီ24ကို maximum number ဖြစ်သတ်မှတ်လိုက်ပြီအဲ့လိုပဲဆက်ပြီးတော့ move လုပ်တယ်36 44 52 26စသဖြင့်ဆက်ပြီးတော့သွားတဲ့အခါမှာသူဒီကဏ္ဍကဒီ maximum လို့သတ်မှတ်ထားခဲ့တဲ့ကဏ္ဍတဲ့ကြီးနေတယ်ဆိုရင်အဲ့ကြီးသွားတဲ့ကဏ္ဍကို maximum ဖြစ်ပြောင်းသတ်မှတ်ပြီးတော့ဆက်ပြီးတော့ iterate လုပ်သွားမှာဖြစ်တယ်အဲ့တော့algorithm တွေကိုရေးဖို့အတွက်ဆိုလို့ရှိရင်ပိုပြီး efficient ဖြစ်တဲ့ algorithm တွေကိုရေးဖို့အတွက်ဆိုလို့ရှိရင်ဘယ်လို data structure ကိုသုံးမလဲဘယ်လို data type မျိုးစကိုသုံးမလဲဘယ်လို function တွေကိုယူသုံးမလဲဆိုတာကိုသိနေမယ်ဆိုလို့ရှိရင်ပို့ပြီးတော့မှရေးရတာပို့ပြီးတော့ efficient ဖြစ်တယ်သိဖို့လည်းလိုအပ်ပါတယ်နော်အဲ့တော့ဒီဗီဒီယိုလေးရဲ့ description အောက်မှာပါပေးထားလဲဆိုလို့ရှိရင် link လေးတွေပေးထားပါတယ်အဲ့တော့ဒီ link က get repo ပေးထားတာပေါ့နော်အဲ့ဒီ link ထဲမှာcode ကလေးတွေ exercise လေးတွေကို notebook နဲ့ပေးထားတယ်အဲ့ဒါလေးကိုdownload ဆွဲပါ download ဆွဲပြီးကိုယ်တိုင်ရေးပြီးတော့လေ့လာကြည့်ပါ programmer တယောက်ဖြစ်ဖို့အတွက်ဆိုလို့ရှိရင်ကိုယ်တိုင်မလေ့ကျင့်လို့မရပါဘူးကိုယ်တိုင်မရေးလို့မရပါဘူးကိုယ်တိုင်ရေးမှသာလျှင်တကယ်သဘောတရားတွေကိုနားလည်ပြီးတော့တက်မြောက်တာဖြစ်ပါတယ်ဒါကြောင့်မလို့ဒီ program နဲ့ပတ်သက်ပြီးတော့လေ့လာတဲ့အခါ algorithm တွေ data တွေကိုလေ့လာတဲ့အခါလိုက်ပြီးနားထောင်အောင်တသက်မဟုတ်ဘဲနဲ့လက်တွေ့လေ့ကျင့်ဖို့အတွက်တိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်